ဖြစ်နေခဲ့ပြီဆိုပြီးတွေးမှုနေပြီမြဲတစ်ဆက်လေးမှကြောက်စရာမကောင်းတဲ့လူဖီရဲ့ပုံစံကြောင့်လည်းအထင်သေးနေကြတာဖြစ်ပါတယ်အဲ့ဒါအပြင်ဘယ်လမီရဲ့တက်ကွက်တွေကိုပြန်မချပဲရှောင်နေတဲ့လူဖီကိုမြင်တော့လက်စမရှိပဲအပြောကြီးရဲ့အပလာချတိတ်လေးလို့ထင်သွားကြပြီးဘယ်လမီကလည်းလူဖီလုံးနိုင်တာဆိုလို့မဖြစ်နိုင်တဲ့အိမ်မက်တွေကိုစိတ်ကူးရင်တာပဲရှိတဲ့အကြောင်းထပ်ပြီးအားချောင်းလိုက်ပါတယ်ဘယ်လမီကသူ့အသာစီးရနေရလို့ထင်တဲ့တိုက်ပွဲမှာစပရင်ဟုတ်ကခုံထွက်ချင်းဆိုတဲ့အချိန်မြင့်တွန်းကန်တိုက်ပွဲကိုပြင်ဆင်လိုက်ပြီးခရစ်ကတ်တို့၃ယောက်နဲ့လူဖီကလွန်ခဲ့တဲ့နှစ်400ကလူလိန်တယောက်ပောက်ကရပြောခဲ့တဲ့ပုံမျိုးကိုယုံကြည်နေတဲ့တောက်ပေါ်တွေဖြစ်တဲ့အကြောင်းမှာထပ်ဆော်ကားလိုက်တော့လူဖီလည်းသူ့ကိုလက်သီးဘလို့ထိုးရမလဲဆိုတာသိလားလို့ဘယ်လမီမေးခဲ့တဲ့စကားကိုလက်တွေ့ပြပြီးလို့ဆုံးဖြတ်လိုက်ပါတယ်ပြီးရင်တော့သူ့စီအချိန်နဲ့ဝင်လာတဲ့ဘယ်လမီရဲ့မျက်ခွက်တက်တဲ့ကိုတစ်ချက်လောက်ခောက်ထည့်လိုက်တော့လူဖီလက်တီးပြေးမပြေးနှစ်ထင်ရချမ်းရကြီးကိုကြည့်ုံနဲ့သိနိုင်ပြီးသူ့တပည့်တွေလည်းမျက်စိရှင်းတင်တစ်ချက်တည်းနဲ့ပွဲပြီးသွားတဲ့အတွက်ဘယ်လမီနောက်နေရထင်သွားကြပေမဲ့55မီလီယံနဲ့ကောင်ကြီးကလှုပ်တော့မလှုပ်တော့တာကြောင့်ကောက်ရိုးအထုပ်လူဖီဆိုတာသွားမရှုပ်တဲ့သူမှန်သဘောပေါက်သွားကြပါတယ်